ကျွန်တော်တော့အဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့မကြားပါဘူးဒီမြန်မာနိုင်ငံကကိုပရိုဒျူဆာနဲ့တော့တွေ့ဖြစ်ပါတယ်သူတို့ဟိုမှာတော့စပိန်မှာတော့ရိုက်ပြီးတော့သူကာဆက်နေလို့သတင်းကြားပါတယ်ဟုတ်ကဲ့အဲ့အဲ့တော့မသိပါဘူးခင်ဗျဟုတ်ကဲ့ဒါဟောကိုပြညာဘာဘာဘာဆက်စပ်တယ်ဒီပတ်တိုင်ကျွန်တော်ဘွားအတွက်ဆိုတော့အမတ်တရားတစ်ခုပါပဲအဲ့ထက်တော့အများကြီးတော့မပူပါဘူးဒါကျွန်တော်နိုင်ငံလိုက်တယ်ဆိုကျွန်တော်တို့မှာရှိတဲ့အရေးချင်းကျွန်တော်တို့လုံနိုင်တဲ့အင်အားကျွန်တော်တို့ဘယ်လောက်လုံနိုင်တယ်ရန်ကန်သေးဆောင်တွေဘယ်လောက်ထိလုံပြတတ်တယ်ဆိုတဲ့အရာတစ်ခုတော့ခါခါနားနားကြီးချမပြနိုင်ခဲ့သေးဘူးပေါ့ဒါသူတို့ပေးတဲ့နေရာလေးတစ်ခုမှာပဲကိုရီးယားသေးဆောင်ငွေရခဲ့တာပဲရှိတယ်ကိုရီးယားလုံပိုင်ခွင့်ဘာမှမရှိခဲ့ပါဘူးအဲ့တော့အမတ်တရားတစ်ခုအနေနဲ့ဒါကျွန်တော်အရင်ထဲမှာရှိပါတယ်သူတို့လုံလီလုံငန်းတွေနေရာလေးကိုလေးလာပြီးတော့ဟာဒါတွေတော့အများကြီးရတာပေါ့နော်ကျွန်တော် action နဲ့ပတ်သက်လာရင်တော့ကျွန်တော်တို့ကတော့အများကြီးအကျိုးရှိတယ်နောက်တစ်ခုကအနီးကလေးလာခွင့်ရတယ်အဲ့မှာရိုက်ခွင့်မှာဆိုရင်အနီးကလေးလာခွင့်တော့မှကျွန်တော်ကခင်းရင်ဖြစ်နေရပေါ့နော်သူတို့မောင်းထုတ်တယ်ရိုက်ခွင့်နဲ့လူဆိုတော့မောင်းမထုတ်ဘူးဒါတော့မှသူတို့အရန်လေးလာတိတယ်ဆိုရင်တော့ကျွန်တော်တို့ခဏခဏနားခိုင်းတယ်ပေါ့အဲ့တော့ကတော့ဒီအများကြီးရပါတယ်သူတို့ကတော့ပညာလာပေးရမှာကိုကိုယ့်အကူယူရတာဗျဟုတ်သူပြောတာတော့သူတို့ရဲ့ safety five ပေါ့ဒါက safe ဖြစ်တယ်လဲကြားတယ်ဟုတ်ပါတယ်ကျွန်တော်ရှိရလေးနဲ့ပြောင်းတော့ပါဆိုတော့အဲ့ဒီပြောင်းလဲဒါကတော့ကျွန်တော်နိုင်ငံကအများကြီးအားလုံးလည်းသိပါတယ်ဒါအကုန်လုံးအခုမှပွင့်လင်းလာတယ်အခုမှတိုးတက်လာတယ်ဆိုတော့ကျွန်တော်တို့ကအများကြီးခက်ခဲတဲ့ကြားမှာကြော်ဖြတ်လာတာပါအဲ့တော့ကျွန်တော်တို့အခက်ခဲရှိမှာနောက်မှကြာရင်ကျွန်တော်နိုင်ငံလည်းအများကြီး safety ဖြစ်လာတဲ့အလုပ်လေးတွေကျွန်တော်လုပ်လာကြမယ်ကျွန်တော်ဖြည်းဖြည်းနဲ့အခုဆိုရင်အမြင်ကျေလာကြပြီရိုက်ခွင့်ရိုက်ပြီဆိုရင်လည်းအရင်ထက်မတူတော့ဘူးเนาะအဓိကကတော့ကျွန်တော်တို့ကတော့ဒီလောကကိုကျွန်တော်ဝါသနာပါလုံးလို့ကျွန်တော်ယက်တီခဲ့လို့တခုပေါ့เนาะဝါသနာပါရင်နောက်ပိုင်းမှာကျွန်တော်တို့ယက်တီလာနေတယ်ဒါကျွန်တော်တို့ရဲ့အသက်သွေးကြောဆိုလည်းမမှားပါဘူးကျွန်တော်စီဝါရီလည်းဖြစ်လာတယ်အော်ကျွန်တော်တာဝန်ကြီးတဲ့တာဝန်ကြီးအောင်အလုပ်လုပ်တယ်ကျွန်တော်တက်ရှင်နေတဲ့အလုပ်တစ်ခုကိုကျွန်တော်လေးထားတယ်တမိုးထားတယ်အဲ့အတွက်ပဲကျွန်တော်ဒီလောကကိုဆက်လုပ်မယ်ဆိုတဲ့အဓိဋ္ဌာန်နဲ့ကျွန်တော်ဆက်လုပ်နေရတယ်တော်လေးတော့ကျွန်တော်တို့ဗီဒီယိုဇေကွက်မှာရုံးခဲ့ရတော့အခက်ခဲအများကြီးရှိပါတယ်ဟိုကျွန်တော်ကတော့တရုပ်ဆောင်ဆိုတော့ကာရက်တာတော့အကုန်ရိုက်တာပါဒါပေမဲ့ကျွန်တော်ပုံစံတော့ကျွန်တော်ကမာရှယ်အက်ကိုပို့ပြီးတော့သဘောကျတယ်မာရှယ်ဆိုတော့လည်းကျွန်တော်တွေ့တိုင်းထူတိုင်းမဟုတ်ဘူးเนาะကျွန်တော်နိုင်ငံရဲ့ဟိုတင်စားတာတွေကျွန်တော်နိုင်ငံရဲ့ကာရှာတွေကာရက်တာတွေလိုကေးရှင်းတွေကျွန်တော်တို့ဒီမှာရှိခဲ့တဲ့တကယ်ရိုးရအမွေနှစ်တွေပေါ့ကျွန်တော်ဒါတွေကိုဖော်ထုတ်ချင်တယ်ကျွန်တော်ရိုက်ပြချင်ပါတယ်အဓိကတော့ကိုယ့်မြန်မာနိုင်ငံကိုကဘာတိအောင်ချပြချင်တာပေါ့ဒီလိုအပိုင်းလေးပါကျွန်တော်ထင်တော့ဗီဒီယိုကတော့နောက်ပိုင်းတော့ခွေကြီးရဲ့ပုံစံကတော့ပျောက်လာမယ်လို့ထင်ပါတယ်အားတော့နည်းလာမှာပေါ့ဒါပေမဲ့နေရာတကာတိုင်းမှာတော့ကျွန်တော်တို့ဟို channel ကြီးနေလူတွေလည်းမရှိသေးဘူးပေါ့အချို့ပိုင်းတွေမှာအချို့ရွာတွေတောတွေမှာလည်းခွေတွေအားပေးနေတဲ့ပုံစံတွေရှိပါသေးတယ်အဲ့အတွက်ကိုလည်းကျွန်တော်ဒီဘက်မှာလည်းရိုက်ကူးရဲ့အပိုင်းတွေလုပ်နေရလည်းရှိပါတယ်ရိုက်နေပါတယ်နော်အခုဒီနေရာလေးကတော့ကျွန်တော်ပြောင်းလဲလာတဲ့ခေတ်ပေါ်မှာမူတည်ပြီးတော့မှဒါဈေးကွက်အသစ်တစ်ခုပေါ့ဒီလိုဈေးကွက်အသစ်တစ်ခုပေါ်လာတော့ကျွန်တော်ရုပ်ရှင်လောကအတွက်ပေါ့ဗီဒီယိုသားတွေပေါ့အရင်ကောင်းပါတယ်အထူးသဖြင့်တော့ဗီဒီယိုသားတွေပဲတော့ပေါ့ဒီနေရာလေးကကျွန်တော်ကပြောမယ်ဆိုရင်တော့ရုပ်ရှင်လောက်လည်းကုညာစီမများဘူးဒါပေမဲ့ဗီဒီယိုထက်လည်းတာတယ်ပေါ့နော်စကားကောင်းကောင်းလေးနဲ့နေစုံမှာလည်းကြည့်ခွင့်ရမယ်ဆိုတော့ဒီအစီအစဉ်လေးကကျွန်တော်လောကသားတွေအတွက်ပေါ့ထောက်ကူဖြစ်မဲ့အစီအစဉ်လေးတစ်ခုဖြစ်ပါတယ်ကြည့်ရတာဆိုကျွန်တော်ထင်တာတော့ပို့ပြီးတော့တန်လာပေါ့နော်အိမ်မှာ home data စင်ထားမယ်ဆိုရင်လည်းသူကတကယ်ကို 5x1 strong system နဲ့ကျွန်တော်အတန်အပြည့်ရမယ်ရုပ်ရှင်ပေါ်မှာကြည့်နေတဲ့အတိုင်းပဲတကယ်ကိုရုပ်ရှင်ကြည့်နေသလိုခံစားရတယ်ဆိုတော့အရင်လည်းကောင်းတယ်နောက်တစ်ခုကကိုညာစီအားဖြင့်လေသူတို့ကအရင်ဗီဒီယိုတစ်ခုကိုကျွန်တော်ကပို့ပြီးတော့အားထည့်ထားတာဖြစ်တော့ပေါ့အနုပညာကိုကောင်းကောင်းမွန်မွန်နဲ့အများကြီးဖော်ပြနိုင်တယ်ကျွန်တော်တို့လုပ်ရှင်တဲ့အရာတွေအနုပညာပိုင်းကိုတည်တည်တတ်တတ်လေးနဲ့ပိတ်သက်ကိုလည်းကြည်ကျင်နေတဲ့အဖြစ်အောင်ကျွန်တော်ခြားပြနိုင်မယ့်အပိုင်းတွေဖြစ်လာမယ်ဒါတွေကတော့ကျွန်တော်အနုပညာသမားကြီးကြိုးစားယူရမယ့်အပိုင်းတွေပေါ့နောက်ဒီလိုဖြစ်လာတဲ့အပိုင်းပေါ်မှာပို့ပေါ်တတ်နိုင်မယ်ကျွန်တော်လုပ်နိုင်မယ်ဆိုရင်တော့အရင်လိုပဲပြန်ဖြစ်သွားမှာပေါ့ချက်တွေကတွေပြမယ်ဆိုတော့ခုခုအပြည့်ပါဒါတွေကတော့ဒါတွေကလူကြီးတွေကပူတည်မှာပေါ့နော်ကျွန်တော်ထင်တာတော့သူတို့ကလည်းလွတ်ပေးမှာတော့မဟုတ်ပါဘူးသူတို့တော့ကတော့ပွဲတော်ကြီးတစ်ခုလိုဖြစ်နေမှာပေါ့